အခြေခံအကျဆုံးအင်္ဂလိပ် grammar တွေဖြစ်တဲ့ဝါစဉ်က10မျိုးအပြင်စာကြောင်းအမျိုးအစားတွေစာကြောင်းတည်ဆောက်မှုပုံစံတွေကိုအစဉ်လိုက်အကျဉ်းချုပ်ပြီးပြောပြပေးပါလိမ့်မယ်။ဒါဆိုရင်တော့စက္ကန့်ပိုင်းအတွင်းမှာစကားလုံး100ပို့ပေးလာမှာဖြစ်ပါတယ်။ Artificial Intelligence လို့ခေါ်တဲ့ AI တွေကအခုနောက်ပိုင်းစီးပွားရေးလူမှုရေးကျန်းမာရေးနယ်ပယ်တွေအပြင်အခုဆိုပညာရေးနယ်ပယ်ထိပါ AI သုံးလာတဲ့အထိကိုကျယ်ပြန့်လာပါတယ်။ဒီတော့တကယ်ချင်းတို့လည်းခေတ်နောက်မကျအောင်အင်္ဂလိပ်စာကို AI နည်းပညာတွေသုံးပြီးဘယ်လိုလေ့လာရမလဲဆိုတာကိုဒီဗီဒီယိုမှာပြောပြပေးပါမယ်။ AI နဲ့အင်္ဂလိပ်စာဘယ်လိုလေ့လာရမလဲဆိုတာမပြောခင်အရင်ဆုံး AI အကြောင်းလေးနည်းနည်းလောက်ရှင်းပြပါမယ်။တကယ်လို့ကိုက AI အကြောင်းကိုသိပြီးသားဆိုရင်တော့အခုပြထားတဲ့မိနစ်ကိုကြော်ပြီးကြည့်လို့ရပါတယ်။ AI တွေကိုပညာရေးနယ်ပယ်မှာဆိုရင်သင်တန်းကြီးပေးစရာမလိုပဲအနားမှာစာအမြဲသင်ပေးနေမဲ့ဆရာလို့တောင်တင်စားလို့ရပါတယ်။ဘာလို့လဲဆိုတော့ AI တွေကကိုပြောလိုက်တဲ့စကားကိုပြန်ပြီးတုတ်ပြန်နိုင်တယ်လို့ကိုသိချင်တဲ့အချက်လက်တွေကိုလည်းစက္ကန့်ပိုင်းအတွင်းအလွယ်တကူရှာပေးနိုင်ပါသေးတယ်။သူတို့မသိတာကလည်းလုံးဝမရှိသလောက်ပါပဲ။ဒါကြောင့်အင်္ဂလိပ်စာလေ့ကျင့်တဲ့အခါမှာလည်း AI တွေကိုစနစ်တကျသာအသုံးပြုတတ်မယ်ဆိုရင်အနီးကပ်ဆရာတယောက်အနားမှာအမြဲရှိနေသလိုကိုမေးချင်တဲ့စာတွေကိုအချိန်မရွေးမေးနိုင်မှာဖြစ်ပါတယ်။ဒီနေရာမှာအများစုကပြောပါလိမ့်မယ်။ AI ညံရင်တို့တွေကအင်္ဂလိပ်လိုပဲနားလည်တာပါကွာငါတို့ကမြန်မာလိုပဲပြောတတ်မြန်မာလိုပဲနားလည်တာလေဒီတော့ဘယ်လိုသွားပြီးအသုံးချရမလဲဒီလိုမျိုးပေါ့ဒီအတွက်လည်းစိတ်မပူပါနဲ့ဗီဒီယိုရဲ့နောက်ဆုံးမှာပြောပြပေးပါမယ်အခုအရင်ဆုံးအနေနဲ့ ChatGPT လို့ခေါ်တဲ့ AI tool ကိုသုံးပြီးအင်္ဂလိပ်စာကိုဘယ်လိုလေ့ကျင့်လို့ရတယ်ဆိုတာဒီဗီဒီယိုလေးထဲမှာပြောပြပေးသွားမှာပဲဖြစ်ပါတယ် ChatGPT ကိုသုံးဖို့အတွက်အရင်ဆုံးအကောင့်ဖွင့်ဖို့လိုပါတယ်ဒါပေမဲ့အကောင့်ဖွင့်တာကလွယ်တဲ့အတွက်မလုပ်ပြတော့ပါဘူးဗီဒီယိုရမ်းရှည်သွားမှာဆိုလို့ပါတကယ်လို့အကောင့်ဖွင့်ပြီးသွားရင်တော့အခုလိုပုံစံကိုတွေ့ပါလိမ့်မယ်ဒါဆိုရင်တော့ကျွန်တော်တို့ကြိုက်တာကိုစာပြီးမေးလို့ရပါပြီပထမဆုံးအနေနဲ့ကိုက English ကိုအခုမှစလေ့လာနေတာဆိုတော့ Basic Grammar ကနေစပြီးလေ့လာကြည့်သင့်ပါတယ်အဲ့လိုလေ့လာဖို့ဆိုရင်တော့ ChatGPT ထဲမှာ Hello ChatGPT I am new at learning English I want to know the basic grammar rules ဒီလိုလေးရေးပြီးပို့လိုက်ပါအဓိပ္ပာယ်ကတော့မင်္ဂလာပါ ChatGPT ရေငါကတော့အင်္ဂလိပ်စာကိုအခုမှစပြီးလေ့လာနေတာပါအင်္ဂလိပ်စာရဲ့အခြေခံအကျဆုံးတရားအကြောင်းငါသိချင်တယ်လို့ပြောတာပါဒါဆိုရင်တော့ ChatGPT ဘက်ကနေအခြေခံအကျဆုံးအင်္ဂလိပ် grammar တွေဖြစ်တဲ့ဝါစဉ်က10မျိုးအပြင်စာကြောင်းအမျိုးအစားတွေစာကြောင်းတည်ဆောက်မှုပုံစံတွေကိုအစဉ်လိုက်အကျဉ်းချုပ်ပြီးပြောပြပေးပါလိမ့်မယ်အဲ့ဒီအထက်မှာကိုအသေးစိတ်သိချင်တဲ့အကြောင်းအရာကို What is the usage of plan and provide an example scenario explaining their usage explain using simple English terms ဆိုပြီးကွက်လက်နေရာမှာကိုသိချင်တဲ့အကြောင်းအရာကိုထည့်ပြီးပို့ပေးလိုက်မယ်ဆိုရင်စက္ကန့်ပိုင်းအတွင်းမှာပဲဒီအကြောင်းအရာကိုနမူနာတွေနဲ့အသေးစိတ်ရှင်းပြပေးပါလိမ့်မယ်ဥပမာကိုကအင်္ဂလိပ်စာမှာအရန်ရေးကြည့်တဲ့ verb အကြောင်းကိုသိချင်နေဆိုရင် What is the usage of verb and provide an example scenario explaining their usage explain using simple English terms ဒီလိုမျိုးပို့ပြီးမေးလိုက်ပါသူက verb အကြောင်းကိုနမူနာတွေနဲ့သေချာရှင်းပြပေးပါလိမ့်မယ်ဒုတိယတစ်နည်းကတော့စကားလုံးအသစ်တွေကို AI နဲ့ရှာဖွေတဲ့နည်းပဲဖြစ်ပါတယ်ဘာသာစကားတစ်ခုကိုကျွမ်းကျင်ဖို့ဆိုတာအဲ့ဒီဘာသာစကားထဲကစကားလုံးအမြောက်များကိုသိထားဖို့လိုပါတယ်ဒီလိုသိချင်နေဆိုရင်တော့ AI ကို Give me 100 words that English beginner should know ဆိုပြီးပို့ပေးလိုက်ရုံပါပဲအဓိပ္ပာယ်ကတော့အင်္ဂလိပ်စာစပြီးလေ့လာနေသူတွေတည်တဲ့စကားလုံး100ပြောပြပေးပါလို့ပြောတာဖြစ်ပါတယ်ဒါဆိုရင်တော့စက္ကန့်ပိုင်းအတွင်းမှာစကားလုံး100ပို့ပေးလာမှာဖြစ်ပါတယ်နောက်ထပ်သိချင်နေဆိုရင်လည်းဒီနည်းအတိုင်းပဲ Give me another 100 words ငါ့ကိုနောက်ထပ်စကားလုံး100ပေးပါလို့စပြောလိုက်ရုံပါပဲဒီနည်းနဲ့ရလာတဲ့စကားလုံးအသစ်တွေလေ့လာပြီးအင်္ဂလိပ်စာကိုအလွယ်တကူပဲတိုးတက်လာအောင်လုပ်နိုင်မှာပါတကယ်လို့ကိုကနေပယ်တစ်ခုနဲ့ပတ်သက်တဲ့စကားလုံးတွေပဲတီးတန့်သိချင်နေဆိုရင်တော့ Give me a list of 100 words commonly used in plan အခုလိုမျိုးမေးလို့ရပါတယ်ဥပမာ Give me a list of 100 words commonly used in airport ဒါကတော့လေဆိပ်တွေမှာအသုံးများတဲ့စကားလုံး100ကိုပြောပြပါလို့မေးထားတာပါတကယ်လို့ကိုကဆေးရုံမှာသုံးတဲ့စကားလုံးတွေသိချင်ရင် airport နေရာမှာ hospital လို့ပြောင်းပြီးမေးလိုက်ရုံပါပဲတတိယအချက်အနေနဲ့ကတော့ AI သုံးပြီးအင်္ဂလိပ်စကားလေ့ကျင့်လို့ရပါတယ်အင်္ဂလိပ်စကားပြောစွမ်းရည်ကိုမြင့်တင်ခြင်းပေမဲ့ဘယ်သူနဲ့ပြောရမှန်းမသိဘယ်စကားပြောရမှန်းမသိဖြစ်နေသူတွေအတွက်ကတော့ဒီနည်းလေးကအရန်အသုံးဝင်ပါလိမ့်မယ် ChatGPT မှာ Give me some daily conversation to protect my speaking skill ဒီလိုပို့လိုက်ပါအဓိပ္ပာယ်ကတော့ငါရဲ့အင်္ဂလိပ်လိုပြောတဲ့စွမ်းရည်ကိုလေ့ကျင့်ဖို့နေ့စဉ်သုံးအင်္ဂလိပ်စကားပြောတချို့ပေးပါလို့ပြောတာဖြစ်ပါတယ်ဒီလိုပို့လိုက်တာနဲ့ကိုကူမိတ်ဆက်နီးရာသီဥတုအကြောင်းပြောနီးကိုရဲ့အလုပ်အကြောင်းပြောနီးစတဲ့အခြေခံလေ့ကျင့်စရာစကားပြောလေးတွေကို person A person B စသဖြင့်လေ့ကျင့်ဖို့လွယ်တဲ့ပုံစံလေးနဲ့ပို့ပေးလာမှာဖြစ်ပါတယ်ဒီတိုင်အောင်လို့တွေကိုလိုက်ပြောရင် speaking လေ့ကျင့်လို့ရပါတယ်ကိုရဲ့အတန်ထွက်မှန်သိချင်ရင်တော့ဖုန်းနဲ့ record လုပ်ထားဖို့အကြံပေးပါတယ်ဒါကတော့အခုမှစလေ့လာမဲ့ beginner တွေအတွက်ပြောထားတာပါနောက်ပိုင်းဗီဒီယိုတွေကြာရင်တော့ဒီထက်ပိုအသုံးဝင်မဲ့ prompt တွေကိုပြောပြပေးပါမယ်နောက်ဆုံးတစ်ခုကတော့ကိုရေးထားတာတွေကို AI ကိုပြင်ခိုင်းစစ်ခိုင်းတဲ့နည်းပဲဖြစ်ပါတယ်ကိုရေးထားတဲ့စာကြောင်းတွေမှားနေသလားဆိုတာကိုလည်း AI ကိုစစ်ခိုင်းလို့ရပါတယ်နီလန်လေးကတော့ကိုရေးထားတဲ့အင်္ဂလိပ်စာကြောင်းကို condition mark လေးထည့်ပြီး correct my grammar mistake ငါရဲ့တရားအမှားတွေကိုပြင်ပေးပါ
ဒီလိုရေးပို့လိုက်ရုံပါပဲဒါဆိုရင်တော့ grammar ရောစလုံးပေါင်းတပ်ပုံမှန်တဲ့စာကြောင်းကိုရေးထားတဲ့စာကြောင်းလေးအတိုင်းပြန်ပြင်ပြီးပို့ပေးလာပါလိမ့်မယ်ဒီနည်းလမ်းလေးဟာ essay တွေ letter တွေရေးတဲ့အခါမှာတိတ်ပြီးအသုံးဝင်တာကိုလည်းတွေ့ရပါတယ်အခုပြောပြခဲ့တဲ့စာတွေကို ChatGPT မှာထည့်လိုက်ရင်မြန်မာလိုတော့ရှင်းပြမှာမဟုတ်ပါဘူးဒါကြောင့်ဗီဒီယိုရဲ့အစမှာပြောခဲ့တဲ့အင်္ဂလိပ်လိုအရင်မကျွမ်းသေးပဲ AI တွေနဲ့ဘယ်လိုလေ့လာရမလဲဆိုတာကိုဆက်ပြီးပြောပြချင်ပါတယ်ဒီလိုလေ့လာနိုင်ဖို့အတွက် Telegram မှာရှိတဲ့ chat box တစ်ခုကိုသုံးရပါမယ်သူ့နာမည်ကတော့ Babelgram လို့ခေါ်ပါတယ်သူကတော့ဘာသာပြန်ပေးတဲ့ chat box လေးပါအင်္ဂလိပ်ကနေမြန်မာဘာသာကိုလည်းပြန်ထုတ်ပေးနိုင်ပါတယ်ဒါကြောင့် ChatGPT ကထုတ်ပေးတဲ့ရလဒ်တွေကို copy လုပ်ပြီး Babelgram မှာ paste ချလိုက်ရုံနဲ့သူကဘာသာပြန်ပေးပါလိမ့်မယ်ဒီလောက်ဆိုရင်တော့ AI tool တွေကိုအင်္ဂလိပ်စာလေ့လာတဲ့အခါမှာဘယ်လိုအကျိုးရှိရှိလေ့လာလို့ရတယ်ဆိုတဲ့နည်းလမ်းတွေကိုသိသွားလောက်မယ်ထင်ပါတယ်တကယ်တမ်းပြောရမယ်ဆိုရင် AI နဲ့အင်္ဂလိပ်စာလေ့လာတဲ့နည်းတွေကဒါတင်မဟုတ်သေးပဲတခြားနည်းလမ်းတွေအများကြီးရှိပါသေးတယ်ဒါတွေကိုသိချင်တဲ့သူများတယ်ဆိုရင်ပတ်တူးအနေနဲ့ဗီဒီယိုနောက်တစ်ပုတ်ထပ်လုပ်ပေးပါမယ်ဒီဗီဒီယိုကနည်းပညာနဲ့ပတ်သက်တာဖြစ်လို့တချို့နည်းပညာဆိုင်ရာအသုံးအနှုန်းတွေကိုမသိဘူးဆိုရင် comment မှာမေးခဲ့လို့ရပါတယ်ဒီဗီဒီယိုကတော့ဒီလောက်ပါပဲSee you all again in the next video. Bye bye everyone.